ရက်ပိုင်းအတွင်းမှာ stock share ဈေးနှုန်းတွေကအပြောင်းအလဲမရှိဘဲဈေးငြိမ်နေတာကြောင့် share ရှင်တွေလည်းစိတ်ဝင်စားမှုမရှိဘဲအယောင်အဝယ်ရပ်နားထားပါတယ်။ကြော်စီရသတင်းပေးပို့ထားပါတယ်ရှင်။စက်တင်ဘာလတတိယပတ်မှာ share ဈေးနှုန်းတွေကပြောင်းလဲဖြစ်ပေါ်ခဲ့တာကြောင့် share အယောင်အဝယ်ဈေးကွက်ပါမြင့်တက်ခဲ့ပါတယ်။ဒီတစ်ပတ်မှာတော့ share ဈေးနှုန်းတွေကပြောင်းလဲမရှိဘဲတည်ငြိမ်နေတာကြောင့် share ရှင်တွေရဲ့ဈေးကွက်ပေါ်မှာစိတ်ဝင်စားမှုကပါကျဆင်းလာတဲ့ပြင် share အယောင်အဝယ်ဈေးကွက်ပါပြတ်လာပါတယ်။ဈေးဝင်ဆောင်တော့အားနေတော့ဘာလို့လဲ။အခုရှင်တော့စိတ်ဝင်စားမှုကတိတ်ပြီးတော့ဟိုအကုန်လုံးလို့ပေါ့အဲ့လိုပဲ။ဒါနဲ့အားမကြီးကျွန်တော်တို့အယောင်အဝယ်သမားဆိုတာဈေးတက်ပါပဲ။အယောင်အဝယ်တော့လုံးကြတာများတယ်။အဲ့ဒါကြောင့်ကျွန်တော်တို့ဈေးတက်တာကိုကြိုက်တာပေါ့အဲ့လိုပဲ။လက်ရှိရန်ကုန် stock share ဈေးကွက်ထဲမှာ share ဈေးနှုန်းတွေကအကြပိုင်းမှာတည်ငြိမ်နေတာကြောင့်ဈေးကွက်ကအေးနေတာဖြစ်ပါတယ်။လက်ရှိဈေးကွက်ခြေနေက share ဈေးတွေကျနေတာကြောင့်ရေရှည်ရင်းနှီးမြှုပ်နှံခြင်းသူတွေကတော့ဝယ်ယူသင့်တဲ့အခြေအနေပါလို့ဈေးကွက်ကျွမ်းကျင်သူတွေကသုံးသပ်ပါတယ်။အဲတော့စိတ်ဝင်စားမှုရှိတယ်။ဒါပေမဲ့ဈေးကွက်ကြီးကကျနေတဲ့အချိန်ကျတော့ကတ်လို့ရှာမှဖြစ်တော့ဒီနေ့ဝယ်ပြီးတော့15ဖြစ်မလားလို့တန်တရားနဲ့ဝယ်ရဲလို့အောင်လို့ဝယ်ရဲလို့အမမတော့ဒီတော့ဝယ်ပြီးနှစ်နဲ့ချီဆောင်အဲ့နဲ့နားဆောင်တော့သူမူရင်းသေးသေးဆောင်ရအောင်တော့ဒါနဲ့နဲ့မြောက်လို့ရတယ်။ဒါပေမဲ့လူရကခုနပြောလို့ဒီအချပတ်ခဲ့ပါလူရရဲ့ခုနပြောတော့၆ရွေးမယ်စိတ်ကမပြေပြောက်တော့သူနဲ့ထားကြဦးမလားလို့မျှော်လင့်နေကြတယ်။လာမယ့်ရက်ပိုင်းနေ့အတွင်းမှာလည်း share ဈေးနှုန်းတွေကပြောင်းလဲသိမ့်မရှိပဲဈေးနှုန်းအချပတ်မှာပဲတည်ငြိမ်နေနိုင်တယ်လို့ဈေးကွက်ကျွမ်းကျင်သူတွေကပြောပါတယ်။ share ရှင်အများစုကတော့ဈေးနှုန်းသိမ့်မကြတဲ့တိလဝ share နဲ့မူရင်းကျန်းကင်းဈေးအောက်ရောက်နေတဲ့ FMI share တွေကိုစိတ်ဝင်စားနေပါတယ်။ကျွန်တော်ကတော့ကြော်စီရပါပြည်တွင်းအိမ်ချမ်းမြေဈေးကွက်ဟာတည်ငြိမ်တဲ့ဈေးကွက်ဖြစ်လာဖို့ဥတည်နေတယ်လို့ကျွမ်းကျင်သူတွေကသုံးသပ်ပြောဆိုလိုက်ပါတယ်ပြည်တွင်းအိမ်ချမ်းမြေဈေးကွက်ဟာပြည်ခဲ့တဲ့2014ခုနှစ်ကတည်းကစတင်အေးဆက်ကြတာရွေးကောက်ပွဲပြည်လို့ဆိုတဲ့သူရဲ့ဖွဲ့စည်းပြီးတဲ့ကာလအထိပဲတောက်လျှောက်အေးဆက်ကြတာပါလက်ရှိအစိုးရတက်ရောက်ကြည့်တယ်နော်ပြည်တွင်းအိမ်ချမ်းမြေဈေးကွက်ဟာစောင့်ကြည့်မှုတွေကြောင့်ပဲအေးဆက်နေပါတယ်ဒါကတော့အစိုးရတစ်ဖက်နဲ့တစ်ဖက်အကြားအခုပြောင်းကာလမှာစောင့်ကြည့်မှုတွေကြောင့်အစ်ဆက်မှုရှိကြတာဖြစ်ပြီးရရှိမှာတော့တည်ငြိမ်တဲ့ဈေးကွက်ဖြစ်လာဖို့ရှိပါတယ်လို့ရန်ကုန်တိုင်းအင်ချမ်းမြေလုပ်ငန်းရှင်များအသင်းဥက္ကရာကသုံးသပ်ပြောပါတယ်။ဒါနိုင်ငံတကာမှာလည်းအခုပြောင်းတစ်ခုမှာလူတွေကစောင့်ကြည့်ကြတဲ့အနေအထားရှိတာပေါ့နော်။ငွေလုံးငွေရင်းလည်းလုံမဲ့ကိစ္စတွေအကုန်လုံးဒီစောင့်ကြည့်တဲ့အနေအထားမှာဖြစ်နေတဲ့အတွက်ကြောင့်မလို့ဒါအေးဝါတာတဘာဝကြတာပေါ့နော်။ရရှိမှာကြလို့ရှိရင်ကျွန်တော်အနေနဲ့မြင်တာကလည်းအင်ချမ်းမြေဈေးအရန်တက်မဲ့လာလာတော့မမြင်ဘူး။ဒါပေမဲ့အင်ချမ်းမြေတူလေဘာအားလေးနဲ့တူပုံမှန်လေဘာတွားလို့ရှိရင်ဒါအလုံးလုံးနေတဲ့သူတွေအားလုံးပေါ်မှာဟိုကောင်းတော့တက်ရောက်မှုလေးတွေဖြစ်လိမ့်မယ်လို့ကျွန်တော်နေနဲ့မျှော်လင့်တာပေါ့လေအင်ချမ်းမြေကျူးသောလုပ်ငန်းရှင်တူဦးအားလေးလက်ရှိအစိုးရလက်ထက်မှာပြည်တွင်းအင်ချမ်းမြေဇင်းလုံးတွေကပြီးခဲ့တဲ့နှစ်တွေမှာရှိခဲ့တဲ့အမြင့်နှုံထားမျိုးရောက်လာဖို့ကအလံဝေးသွားပြီးဖြစ်တယ်လို့ပြောပါတယ်အဲဟုတ်တယ်ပထမအစိုးရလက်ထက်မှာတော့အင်ချမ်းမြေဈေးကွက်ကသူကအနည်းနဲ့အမြင့်ဈေးပါတယ်ရှိနေတော့မယ်ဒါပေမဲ့အခုဒီတော့အောင်စားစုကြည် NLD ဆိုတာတက်လာတဲ့အချိန်မှာအေးချမ်းမြေဈေးကွက်ကတော်တော်လေးတည်တည်ငြိမ်ငြိမ်နဲ့เนาะအေးချမ်းချမ်းရှိတယ်။သူဈေးနှုန်းကအမြင့်ကိုတက်ဖို့တဲ့အနေကိုဆင်းဖို့သူအလားလားပုံများလာတယ်။လူရရလည်းဘယ်လိုခေါ်မလဲစောင့်ကြည့်တဲ့အခြေအနေမျိုးရှိနေတဲ့တကြောင်အေးချမ်းမြေဈေးကွက်ကဈေးပြန်ပြီးတော့ဥမော့လာဖို့အခြေအနေတိတ်မရှိဘူး။ဈေးနှုန်းကဆိုပုံမှန်ဈေးနဲ့ပြန်ပြီးတော့ဒီအကြဘက်ကိုပဲဦးတည်ဖို့များတယ်။လက်ရှိရန်ကုန်အင်ချမ်းမြေဈေးကွက်ဟာစီမံကိန်းနဲ့နှိစက်တဲ့မြေနေရာတွေမှာအယောင်အဝယ်ရှိလာတယ်ဆိုပေမဲ့အကြစင်းတဲ့တာအယောင်အဝယ်ရှိနေတာဖြစ်ပါတယ်ခင်ဗျာကျွန်တော်တိုက်စင်သတင်းပေးပို့ထားတာပါထိုင်းနိုင်ငံကုမ္ပဏီတစ်ခုကငါးပစုံအမျိုးအစား10မျိုးကိုတရားဝင်တင်သွင်းဝင်တောင်းခံခဲ့တာကိုယာယီအနေနဲ့တင်သွင်းဝင်ပြုတင်ကြောင်းမြန်မာနိုင်ငံငါးလုပ်ငန်းအဖွဲ့ချုပ်ကပြောဆိုလိုက်ပါတယ်နွယ်နီသတင်းပေးပို့ထားပါတယ်ရှင်ထိုင်းနိုင်ငံကုမ္ပဏီတစ်ခုက၅ပစုံအမျိုးအစား10မျိုးကိုမြန်မာနိုင်ငံသို့တရားဝင်တင်သွင်းခွင့်ပြုဖို့အတွက်တောင်းဆိုခဲ့ပါတယ်။အဲဒီ၅ပစုံအမျိုးအစားတွေကတော့ငရောင်း၊ကကတိ၊ပစုံဖြူ၊ပနာမီပစုံ၊ရေကြိုပစုံ၊ငမြစ်ချင်း၊ငကျင်းဖြူ၊ရွှေဝါငကျင်း၊ငပြေမ၊ငရဲစတာတွေပဲဖြစ်ပါတယ်။အဲဒီတဲကမှ၅ပစုံအမျိုးအစား9မျိုးကိုသာယာယီအနေနဲ့တင်သွင်းခွင့်ပြုတင်ကြောင်းမြန်မာနိုင်ငံငါးလုံငန်းအဖွဲ့ချုပ်မှအထွေထွေတွင်းရေးမှုကပြောပါရတယ်။ရွှေဝါငကျင်းရဲ့ငမြစ်ချင်းရဲ့ငကျင်းဖြူတွေတင်သွင်းခွင့်ကိုလုံးဝခွင့်မပြုသင့်ဘူးလို့ကျွန်တော်တို့ဘက်ကဒါဝိုင်းဆွေးနွေးပြီးတော့ပြောလိုက်တယ်။အဆိုပါငါးမျိုးသားများမြန်မာနိုင်ငံရဲ့ငါးမျိုးပြည်လုံငန်းမှာအဓိကနေရာနေပြီးတော့အောင်မြင်စွာမိပြုထိုးလုပ်နိုင်တဲ့ငါးမျိုးသားတွေဖြစ်ပြီးတော့ပြည်တွင်းစားသုံးမှုအတွက်လုံလောက်လို့ကိုရှန်လာတွေကိုနိုင်ငံတကာသို့ပြည်လို့တင်ဖို့ရောင်းချနိုင်ရတဲ့မျိုးသားတွေဖြစ်တဲ့အတွက်ကြောင့်ဒီမျိုးသားတွေကမြန်မာနိုင်ငံရဲ့တော်မလို့ရဘူး။အဲ့ဒီသုံးမျိုးမှာအပပေါ့နော်။ကျန်တဲ့ငါးတွေကမြန်မာနိုင်ငံမှာတဘာဝကိုအခြေခံပြီးတော့ယာစီလိုက်ဖမ်းဆီးရမိတဲ့မျိုးသားတွေဖြစ်တယ်။
ရမနိုင်ငံရဲ့ရေကြိုရေငန်ပစုံဝင်းပြည်လုပ်ငန်းတွေမှာလည်းအခက်အခဲမျိုးစုံကြောင့်ခိတ္တကြံနာရတဲ့အခြေအနေမှာရှိတယ်။နောက်ငရောင်ရဲ့ကကရစ်ရဲ့ဗနာမီပစုံရဲ့ရေငန်ပစုံပြည်ရဲ့ရေကြိုပစုံရဲ့ငပြင်းမရဲ့ငရက်ညီရဲ့တင်ကွင်းကွင်းပေါ့။ယာယီအနေနဲ့ဒီစိတ်ခွင့်ပြုတယ်တော့ကျွန်တော်တို့အနေနဲ့ဒါပြင်ပြလိုက်ငါပစုံအမျိုးအစားအများစုကထိုင်းနိုင်ငံရဲ့ဈေးကွက်ထဲမှာအများအားရှိနေပေမဲ့မြန်မာနိုင်ငံမှာတော့တဘာဝကိုအခြေခံပြီးဖန်ဆီးတဲ့ငါးတွေဖြစ်တာကြောင့်ယာတိမဟုတ်ရင်ဈေးကြီးပေးဝယ်စားရတာတွေရှိပါတယ်။ထိုင်းနိုင်ငံအနေနဲ့အဲ့ဒါကိုအကြောင်းပြုပြီးအခုလိုတင်သွင်းမှုကိုတောင်းဆိုခဲ့တာဖြစ်ပါတယ်။အဲ့လိုတင်သွင်းမှုပြုမယ်ဆိုရင်လိုင်းနာတင်တဲ့အချက်တွေကိုမြန်မာနိုင်ငံငါးလုံငန်းအဖွဲ့ချုပ်ကတင်ပြခဲ့ပါတယ်။အကယ်၍တွင်းမယ်ဆိုခဲ့လို့ရှိလို့ရှိရင်တွင်းမယ်ပြုမယ်ဆိုခဲ့လို့ရှိရင်နံပါတ်1တရားဝင်ပုံသွယ်ခွင့်လိုင်စင်ဖြင့်အခွန်အောက်ခံပြီးတော့ဘယ်သူမှမဆိုလို့လို့လာတာပြန်ဝင်ပြီးပုံမှန်ဒီခုတည်းကိုပြီးပါတယ်ကျွန်တော်တို့ဒါပြင်ပြလိုက်ဖြစ်ဖြစ်เนาะနှစ်ကမြန်မာနိုင်ငံသားများစားသုံးရန်တင်သွင်းတဲ့အတွက်အစားအသောက်ဆိုင်ရာဘေးရန်နဲ့ကင်းရှင်းပါကြောင်းကိုထိုင်းနိုင်ငံအစားအသောက်စစ်ဆေးရေးဌာနရဲ့စစ်ဆေးချက်လက်မှတ်ပါရှိမှသာတင်ပြမှုဖြစ်တယ်။သုံးကမြန်မာနိုင်ငံအတွင်းမှာရှိနေတဲ့ငါးပုံစံဝင်ပြည်လုပ်ငန်းများနဲ့တဘာဝပတ်ဝန်းကျင်မှာရှိတဲ့ငါးပုံစံသင်ရန်တာများအပေါ်မှာထိခိုက်ဆုံးရှုံးစေမည်ဈေးမီငါးပုံစံရောဂါများကင်းရှင်းကြောင်းလက်မှတ်ပါရှိမှသာကျွန်တော်တို့တင်သွင်းမယ်နောက်တစ်ခါမိမိနိုင်ငံရဲ့စစ်စေးရေးဘွဲ့များမှလည်းတင်သွင်းလာမဲ့ငါးပစုံဒီအပေါ်မှာထပ်မံပြီးတော့ဓာတ်ပွဲစမ်းသပ်မှုများပြုလုပ်ပြီးသားတင်သွင်းပြီးပြီလေနောက်တစ်ချက်ကတော့မြန်မာနိုင်ငံရဲ့သားနာမွေးမြူရေးထုတ်လုပ်ရေးလုပ်ငန်းများအပေါ်မှာထိခိုက်စေတဲ့ဆိုးရိုးများတက်ရောက်စေနိုင်တဲ့မြန်မာထိုင်းနယ်စပ်ဒေသများမှာငါးပစုံနဲ့ကြက်ဥကြက်သားပေါင်းနဲ့ကြက်သားများတရားမဝင်ဝင်ရောက်လာမှုပေါ်တက်ဆိုင်ရာမှာထိရောက်စွာကွာခဲ့တော်စီမြန်မာနိုင်ငံအတွင်းသို့ထိုင်းနိုင်ငံမှာငါးပစုံများတင်သွင်းလာရခြင်းမှာမြန်မာနိုင်ငံမှာရေကြိုရေငန်မွေးမြူရေးလုပ်ငန်းတွေအခက်အခဲမျိုးစုံကြောင့်ရပ်နားထားရတဲ့အခြေအနေငါးမွေးမြူရေးလုပ်ငန်းတွေအခက်အခဲမျိုးစုံကြောင့်ထုတ်လုပ်မှုကျဆင်းလာရတဲ့အခြေအနေတဘာဝမှာငါးပစုံဖန်ဆီးရရှိမှုများရုံနဲ့ကျဆင်းလာရတဲ့အခြေအနေတွေပြင်စားသုံးမှုတွေတိုးတက်များပြားလာရတဲ့အခြေအနေတွေကြောင့်ဖြစ်ပါတယ်ကျွန်မကတော့နည်းနည်းပါရှင်တဘာဝအလျောက်ထွက်ရှိတဲ့ငရှင်းတဲ့ခန်းန်းတွေဟာဈေးကွက်အတွင်းမှာအရွယ်အစားတွေတဖြည်းဖြည်းသင်းငယ်လာပြီးဈေးကွက်မဝင်နိုင်တဲ့အထိဖြစ်သွားနိုင်ပွေရှိတယ်လို့မြန်မာနိုင်ငံခန်းန်းလုပ်ငန်းရှင်များအသင်းဥက္ကဋ္ဌကပြောပါတယ်အခုလိုပြည့်မီတဲ့အရွယ်အစားတွေမရရှိတဲ့အတွက်နိုင်ငံသားကိုတင်ပို့တဲ့နေရာမှာလည်းအခက်အခဲရှိရလို့ဆိုပါတယ်ဒါကြောင့်နိုင်ငံတော်အတွက်ရောလုပ်ငန်းရှင်တွေအတွက်ပါဆုံးရှုံးနှိမ့်နှံမှုတွေရှိနေတဲ့အတွက်ထိမ့်သိမ်းဆောက်ရှောက်တဲ့လုပ်ငန်းတွေလုံဆောင်တင်တယ်လို့ဆိုပါတယ်ဒါရအချိန်ခါရ conservation ကိစ္စတွေကိုပြန်ပြီးတော့သုံးသပ်ပြီးတော့နောက်အနာဂတ်မှာရင်းရှိ sustainable business ကိုဖြစ်အောင်အတွက်ကို site တွေကိုကျွန်တော်ထိမ့်သိမ်းမှုအထင်ကြီးတန်ပါလိမ့်လို့ပြောပြလိုပါတယ်မျိုးစာကနိုင်ငံရောက်ပို့တဲ့အခါမှာ site သေးသွားတဲ့အခါမှာနိုင်ငံရောက် site သေးရင်ပတ်စံပြင်းနေနေပဲရတယ်နောက်ဆုံးမိစကလိုင်းတို့အလုပ်တဲ့နေရာမှာဆိုလို့ရှိရင်အစည်းအဝါကိုကြားတော့တဲ့အခြေအနေဖြစ်နေတဲ့အခြေအနေကြောင့်တွေ့ရပါတယ်ဒါကြောင့်မို့ site ကိုပြီးတော့တဲ့ပြင်ပြီးတဲ့ site တွေများတော့တယ်အဲ့တော့ဒါတွေအားလုံးပြန်လာရှင်းသင်အောင်ဆင်အောင်ဆိုလို့ရှိရင်ကျွန်တော်တို့ကခုနေတဲ့အမြူက conservation လေးကိုတော့တန်းကျင်းသုံးဖို့လိုပြီးလို့ရှိဖြစ်ရကြောင်းပြောပြချင်ဖြစ်ပါတဘာဝအလျောက်ထွက်ရှိတဲ့ပစ္စည်းတွေကိုထိန်းသိမ်းစောင့်ရှောက်ခြင်းဆိုတဲ့ဥပဒေတွေကိုအတိုင်းအတာတစ်ခုအထိရပ်ဆိုင်းထားပေးဖို့အတွက်ဝန်ကြီးဌာနကိုတောင်းဆိုမှုတွေပြုလုပ်ခဲ့ပူပါတယ်။ဒါပေမဲ့အခုချိန်မှာတော့ငရှင်းတဲ့ကဏ္ဍဟာစိုးရိမ်ရတဲ့အခြေအနေကိုရောက်ရှိနေတဲ့အတွက်ထိန်းသိမ်းစောင့်ရှောက်ခြင်းတွေလုပ်ငန်းတွေပြန်လည်လုံဆောင်နိုင်မှအဆင်ပြေနိုင်မယ်လို့ဆိုပါတယ်ရှင်။ပြည်ရင်းကအသေးစားနဲ့အလတ်စားဆက်မှုလုပ်ငန်းတွေဟာအာဆီယံဒေသရင်းနိုင်ငံတွေနဲ့ရှင်နိုင်ဖို့ကလိုအပ်ချက်တွေအများကြီးရှိနေသေးတဲ့အကြောင်းကျွမ်းကျင်သူတွေကထောက်ပြပြောဆိုလိုက်ပါတယ်။ဦးတိုက်စင်သတင်းပေးပို့ထားပါတယ်ရှင်။ပြည်ရင်းကအသေးစားနဲ့အလတ်စားဆက်မှုလုပ်ငန်းတွေရဲ့ငွေကြေးလိုအပ်ချက်ကိုအထိုက်အလျောက်ဖြည့်ဆည်းပေးနိုင်ဖို့နိုင်ငံကအကူအညီနဲ့ချင်းငွေအာမခံစနစ်ကိုကျင့်သုံးနေတဲ့အပြင်အတူနှုံကိုလည်းဖြည့်လျှော့ပေးထားပြီးဖြစ်ပါတယ်။ဒါပေမဲ့လက်ရှိနေထိုင်ရပြည်တွင်းကအသေးစားနဲ့အလက်စားဆက်မှုလုပ်ငန်းတွေဟာဒေသရင်းနိုင်ငံတွေနဲ့ရှင်နိုင်ဖို့ကအခြားလိုအပ်ချက်တွေများစွာကျန်ရှိနေသေးတဲ့အကြောင်းမြန်မာနိုင်ငံဆက်မှုကုလထုတ်လုပ်ငန်းရှင်များအသင်းဒူအုတ်ခရကထောက်ပြပြောဆိုလိုက်ပါတယ်။ငွေကြေးဟလာတခုတည်းဟိုကျွန်တော်ပံ့ပိုးပေးုံနဲ့လည်းမရနိုင်ဘူးနော်။ဒီပစ္စည်းတွေကိုအရေးသွေးကောင်းတဲ့ဟာမျိုးဖြစ်လာဖို့အတွက်နော်ဒီပစ္စည်းတွေကိုထုတ်လုပ်တဲ့နော်ဆက်တရားအစထုတ်လို့တဲ့နီးစင်တွေအစအကုန်လုံးကောင်းပုံပေါ့ဟိုကောင်းလာဖို့ပေါ့နော်ကျွန်တော်ဆိုရတဲ့အိဗေကတက္ကနိုလယီတွေပါကျွန်တော်တို့ကပို့ပြီးတော့ဒါမြင့်တင်ပြဖို့လိုပါတယ်အဲ့လိုလုံးမှာပဲဒီလာမဲ့ဟို AEC မှာကျွန်တော်တို့ကဒီအပြင်ပနေပြီးတော့အပြင်ပဆိုတာအာဆီယံနိုင်ငံတွေကနေပြီးတော့အများဆုံးဝင်လာမဲ့ကွန်ပျူစီတွေကိုကျွန်တော်တို့ဒီ SME တွေကပြန်ဆိုင်နိုင်ဖို့လွယ်မှာပေါ့လေပြည်တွင်းမှာအသေးစားနဲ့အလက်စားစမှုလုပ်ငန်းတွေအတွက်အသေးစားနဲ့အလက်စားစမှုလက်မှုဥပဒေကိုပြဋ္ဌာန်းထားပြီးဖြစ်ပေမဲ့ဤဥပဒေတော့မထွက်ရှိသေးပါဘူး။ဒီပြင်ပြဋ္ဌာန်းထားရှိတဲ့ဥပဒေကလည်းအားနည်းချက်တချို့ရှိတာတွေ့ရတဲ့အကြောင်းအသေးစားနဲ့အလက်စားစမှုလုပ်ငန်းရှင်များအသင်းဥက္ကဋ္ဌကသုံးသပ်ပြောပါတယ်။
เป็นไปอันนี้จะชีเลยส่วนเอสเอ็มมีบอลสีมาเราเปลี่ยนมีดอเราเปลี่ยนตรงตาบุรอชีเนี่ยบอลเนาะว่ามีเยธาเราตัวลูกเป็นแม่ลูกเป็นแม่ส่วนยีเป็นแม่ตัวชัวร์เลยลูกเป็นไหนเนี่ยโอ้ชีเนี่ยชีเป็นแม่ลูกเป็นไหนเนี่ยเทตาเนี่ยไปนี่แหละตัวนี้แล้วบอลเนาะลูกเป็นไหนเนี่ยปูนันนี่เพียงเราเปลี่ยนมีเยธาอยู่ตัวนี้เนาะปูเก่าเนาะบอลแต่ทีแรกเอสเอ็มมีบอลสีเราตีชาลีเราเปลี่ยนเลยตรงตาบีดอบอลเนาะที่มีอันไห
ကျွန်တော်တိုင်းစင်သတင်းပေးပို့ထားတာပါ။